ဟိုအိမ်ဟာအိမ်ဟာလေချမ်းမြေနေရာတိုက်ခိုင်းနေတွေ့လားအေးအဲ့တိုက်ခိုင်းအရန်ချမ်းနေပြောရနော်ဟုတ်တယ်အဲ့အိမ်ထဲဝင်ပြီးွားရဲသူဆိုလို့ရှင်လေတကားတော့ပြန်ပိတ်လို့မရဘူးကဒီလိုနေဆိုလို့ရှင်ပို့ချမ်းမှာကျင်းတယ်ဟာကိုကလည်းတရားတော့တိတ်မိဦးချင်ပါဘူးဒါပါသွားကြည့်အောင်လေတကားလေးကနေစိတ်ုံလေးပဲစိတ်ထားလို့ဆိုတော့မကြည့်ကြဘူး။အော်ဟိုမလုပ်ပါနဲ့တဲ့ပါပါတီပဲသွားရအောင်ကွာနော်။ဟိုမမြင်ရတဲ့ပြရလောကသားတွေနဲ့လေမပတ်သက်တာအကောင်းဆုံးမှာပဲကွာ။ဟမ်ကိုကလေရောချားလေးမဟုတ်ဘူးလား။ချက်နေရတတိမရှိဘူးလား။ဟာဟိုကသွားပြီးတော့ရှာရှည်မိကြပါကွာ။ဟိုလေခဏလေးပဲလေနော်ခဏလေးပဲကွာ။ဟုတ်အဲ့ဒါဆိုလေပြီးရောကွာတကယ်ခဏလေးပဲနော်။အထဲရတေးရတေးရမှဖြစ်နေတော့တခါဖြတ်ထားလိုက်မှာဗျ။အဲ့ချိန်ကျမှစိတ်မဆိုးနဲ့လေ။ဟုတ်ပါပြီအဲ့ဆိုလေမင်းကြရအောင်နော်ဒီနေ့ပါတီရောငါအလန်းဆုံးဖြစ်ပြင်သွားတယ်ဟာအမေမြင်ပြီမှာပဲတော့ကြလေခေါ်တော့မှပေးမှတော့မှရောက်တော့တပြောစုံနေဟိုဆက်ဆက်ဘူးမှလည်းကောင်းရောက်လာနေတယ်။ဟောင်းမယ်ဟောင်းမယ်အစတန်တိတ်တိတ်နေတာငါ့ချောင်းပေါ့တွေ့နေတွေ့နေไอ้เนี่ยตัวไซต์นี่เลยดาเนี่ยช่วยพี่อุปายเอว้าตีมาบาผิดเนี่ยแหละเฮ้งาเล็กตะโกรู้หลุนโนไม่เอาหรอกบาล่ะฮึตะเยมายกก็เลยตะยอปีเนี่ยจาเป็ดนี่ไล่ตา A few minutes later อ๋อตีนอ่ะเปียวท่าไอ้ตอนตะเยมาอูปี้ผัดต่อเหมือนป้อเลยหนากบูกองตุ่ยมั้ยတက်စားချင်တော့အဝင်စားမယ်ဒီနော်ကေယောတလေးရဒီမှာထိုင်တလေးပါစားမလဲတော့ဘူးတောက်တပွဲကေအဲ့တော့တပွဲပေးပါနော်ကိုကိုရောပါစားမှာပါစားမှာလေမင်းခေါက်ဆွဲတုပ်ပဲစားမယ်ဒီတဲ့နော်ကျွန်တော်လည်းခေါက်ဆွဲတုပ်တပွဲပေးပါနော်အကိုညီမတို့ကြာတော့ကျန်တဲ့တုပ်ဖြစ်တယ်တပွဲပေးနော်ချင်းချင်းဆက်ဆက်ဟုတ်အကိုဘယ်လောက်ကြာလဲမသိဘူးဟောဟောတော့ကျေးဇူးပါနော်အော်ဒီတရေမှာလွန်ခဲ့တဲ့နှစ်ကအတုံးဆိုင်မှာတွေ့ခဲ့ကောင်မနဲ့ရုတ်ချင်းစင်နေရပဲဒါကြောင့်တဲရငန်းကြောထနေရပေါ့လေဟုတ်လားပေါ်ဒီလိုနေတာလေ။အော်ပေးကြပါလေ။ပြောမယ်။ပြောမှာပဲ။အဲ့ဒီကိစ္စကိုအခုကြီးချင်းနဲ့တည့်ရမဟုတ်ဘူးနော်။အဲ့ဒါအခုရှင်းမယ်။ဒီတရေမှရှင်းမှာတခါရရှင်းမယ်။ဟဲ့။ဒါလည်းမဆိုင်လို့လေ။ထပ်မလားအခုချက်ချင်းမှပိုင်နေတယ်ထပ်မလားလေ။ဒီမဆိုင်ဆိုတော့တကယ်လားနော်။အော်။ဒီကတရေမဆိုင်ဆိုတာကြောင့်ဒီမဆိုင်ဆိုတာအဖြစ်မလို့ဘောလေ။ဟုတ်လား။ကဲ။
တော့လည်းပြတ်ပြီတော့ဟိုတိတ်နေတယ်ကတ္တနာကတ္တနာနေတော့ဟာအေးဘယ်လိုလဲနော်အကိစ္စကဘယ်လိုလဲကျွန်တော်တော့ဖြစ်ဖြစ်ပါဘာကိုလဲမလို့ဘာလဲတော်တော်ဘယ်လိုလုပ်ချင်တာဒီတည်းမှယူကိုကဘူးစိတ်ဝင်စားမှလည်းတဲ့ပေါ့ပေါ့ချာချာကွာရင်တော်မမခုံဟုတ်လားနော်တကယ်တကယ်ကတိကတိဒီတည်းမှယူတက်တည်ထားပြီးတော့ဘဝတည်းကတိပေးဟုတ်ပြီလားခင်ဗျာဆက်သွားကြမယ်နော်ချစ်စလိုက်တာအကိလေးဘာလဲမမီတို့လေ